အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့အားလုံးသိထားကြတဲ့စိုးမအစိုးကြီးနဲ့နောက်ကိုတွေကတကယ်အမှန်တရားကိုဖော်ထုတ်ပြထားတဲ့ဇလန်လေးတစ်ပုဒ်ကိုပြောပြပေးသွားမှာပါတကယ်တော့ OSP ကိုအုပ်ချုပ်နေတဲ့ဝိဇာကြီးဆိုတာမော်အတက်လဲဘာမှမတက်တဲ့လူလင်တယောက်ပါပဲသူဟာသူ့ရဲ့အာနာတီးမြဲဖို့အတွက်စကားပြောနိုင်တဲ့ဒရိဆန်ကြီးကိုဖိနှိပ်ပြီးအလုတ်ကျဲနေခိုင်းစေခဲ့တာပါဒါကိုအသားရောင်စိမ့်နေလို့လူတကာရဲ့ကဲ့ရဲ့ချင်းကိုခံရတဲ့ Alpha ဘာဆိုတဲ့မိန်းကလေးကတိသွားတဲ့အခါမှာတော့ဝိဇာကြီးရဲ့ကမ်းလှမ်းမှုကိုဖြစ်ဖြစ်တတ်တာငင်းပယ်ပြီးမော်ချမ်းစာကိုယူကထွက်ပြေးခဲ့ပါတယ်။ကဲဒီအချင်းကစပြီးဝိဇာကြီးကသူမကိုဆုံးမဆိုရေးဆိုပြီးတကီလုံးတီအောင်နမဲဖြတ်ဝါတာဖြန့်ပါတော့တယ်။တစ်ဖက်မှာလည်း Alpha ဘာရဲ့အချစ်ဆုံးတငယ်ချင်းဂလင်ဒါကတော့ဝိဇာကြီးရဲ့လက်အောက်မှာဆုံးမကောင်းဆိုတဲ့နမဲနဲ့အသုံးချခံနေရပါတယ်။အမှန်တရားကိုသိနေတဲ့ Alpha ဘာကတရိစန်တွေကိုကဲတင်ဖို့တကူတော့တိုက်ပွဲဝင်နေချိန်မှာဂလင်ဒါကတော့လူတွေတဲ့အချစ်ကိုရဖို့အတွက်ပုံပြင်တွေထဲကလို့ဟန်ဆောင်နေရတာပါသူတို့နှစ်ယောက်ဟာတယောက်ကိုတယောက်အရန်ချစ်ကြပေမဲ့ရွေးချယ်တဲ့လမ်းကြောင်းတွေကတော့လုံးဝကိုကွဲပြားသွားခဲ့ပါတယ် Alpha ဘာကတရိစန်တွေကိုကွင်းပြင်တွေထဲကနေလိုက်ကဲထုတ်နေချိန်မှာသူမရဲ့နာမည်ဆိုးကတော့တပတီလုံးမှာပိုပြီးကြီးထွားလာခဲ့ပါတယ်ဇလန်းကပိုပြီးစိတ်မကောင်းစရာဖြစ်လာတာကတော့ Alpha ဘာရဲ့ညီမလေးနတ်စာကြောင့်ပါနတ်စာဟာမွေးရပါလမ်းမလျှောက်နိုင်သူဖြစ်ပေမဲ့ Alpha ဘာကသူမကိုချစ်လွန်းလို့မော်ပညာနဲ့လမ်းလျှောက်နိုင်အောင်ကူညီပေးခဲ့ပါတယ်ဒါပေမဲ့နတ်စာရဲ့အတ္တနဲ့အချစ်ကိုအတင်းတမလိုချင်မှုကြောင့်သူမကိုပြုစုနေတဲ့ box ဆိုတဲ့ကောင်လေးဟာနှလုံးသားရက်တန့်သွားခဲ့ရပါတယ်သူ့အသက်ကိုကေဖို့အတွက် Alpha ဘာကထပ်ပြီးမော်ပညာကိုတုံးလိုက်ပြန်တော့ box ဟာနှလုံးသားမရှိတဲ့တန်မဏီလူသား Tin Man ဖြစ်သွားခဲ့ရပါတယ်Alpha ဘာဟာကိုညီချင်းဆိုင်နဲ့လှုပ်လိုက်သမျှအရာတိုင်းကကံကြမ္မာရဲ့ကျိန်စာကြောင့်စိုးကျိုးတွေပဲဖြစ်နေခဲ့တာပါအချီရေးမှာလည်း Alpha ဘာတရားကိုကံမကောင်းခဲ့ရှာတာပေါ့သူမချီယာရဲ့မင်တာဖီယရိုဟာဂလင်ဒါနဲ့စိတ်ဆက်ထားသူဖြစ်ပေမဲ့တကယ်မှာတော့ Alpha ဘာရဲ့စိတ်သက်ကိုမြင်ပြီးချစ်သွားခဲ့တာပါသူတို့နှစ်ယောက်ထပ်ပြေးဖို့စူးစမ်းချိန်မှာစစ်သားတွေရဲ့ဝိုင်းဖန်ခြင်းကိုခံခဲ့ရပါတယ်ဖီယရိုကိုအနှိမ့်စစ်မခံရအောင် Alpha ဘာကကာကွယ်ပေးဖို့စူးစမ်းရင်းcast လိုက်တဲ့မော်ကျင်စာကြောင့် Fiero ဟာနာကျင်မှုမရှိတဲ့ကောက်ရိုးရုပ် Scarecrow အဖြစ်ပြောင်းလဲသွားခဲ့ပါတယ်။ဒီလိုနဲ့ပဲကျွန်တော်တို့သိထားတဲ့ Tin Man နဲ့ Scarecrow ဆိုတာ Alpha ဘာရဲ့အမားတွေမဟုတ်ပဲသူမချစ်ရသူတွေကိုကယ်တင်ဖို့ကြိုးစားရင်းဖြစ်ပေါ်လာတဲ့ရလဒ်တွေပဲဖြစ်ပါတယ်။ဇလန်ရဲ့အဆုံးတန်မှာတော့ Alpha ဘာဟာသူမကိုတလောကလုံးကမုန်းနေကြပြီဆိုတာသိလို့အစီအစဉ်တစ်ခုဆွဲခဲ့ပါတယ်။ဒေါ်ရိုတီဆိုတဲ့မိန်းကလေးရောက်လာတဲ့အချိန်မှာရေနဲ့ပတ်လို့အရေးပြောသွားတဲ့အောင်ဟန်ဆောင်ပြီးတည်ဆုံးခြင်းကိုဖန်တီးခဲ့ပါတယ်။တကယ်တော့သူမဟာဖီယရိုနဲ့အတူ OSP ရဲ့အပြင်ဘက်ကိုတစ်တဆိတ်ထပ်ပြေးသွားခဲ့တာပါ။ဂလင်ဒါကတော့ Alpha ဘာရဲ့အနစ်နာခံမှုကိုအတိမတ်ဖြူတဲ့အနေနဲ့ဝိစာကြီးကိုနှင်းထုတ်ပြီး OSP ကိုအကောင်းဆုံးပြန်လည်တည်ဆောက်ခဲ့ပါတယ်။လူတွေက Alpha ဘာကိုဆုံးမဆိုးကြီးလို့မှတ်ချက်ပြုထားကြပေမဲ့တကယ်တော့သူမဟာ OSP ရဲ့လွတ်လပ်ရေးအတွက်အမှောင်တဲကနေအနစ်နာခံပေးဆက်သွားခဲ့တဲ့သူရဲကောင်းတစ်ယောက်ပဲဖြစ်ပါတော့တယ်